ဖေးဆာလို့ဘာပြောရမှန်းမသိရဲ့ဖုန်းကိုပြောပါဆိုရင်တော့ဒီ ဒီနေ့ iPhone 12 ကို review ညီကညီပေးတာ Realme 7i, 64 megapixel power master, Realme smartphone. Dare to leap. Touch accuracy ကကျွန်တော်တို့အရင်သေးလုံးသွားတယ်ကိုကိုယ်တိုင်လည်းဖုန်းသေးတဲ့ဖုန်းတွေကန်ခဲ့ပူပါတယ်ဒါပေမဲ့စာရိုက်ရိုက်အခါမှာ အတွဲမီနီဝင်မယ်ဆိုရင်ကျွန်တော်1 2 gig လောက်ဝင်မှာအဆင်ပြေပါအဲ့တော့တွဲမီနီရဲ့1 2 gig နဲ့ဒီတွဲရဲ့1 2 gig နဲ့ဇီနိုကလည်းအရင်မကွာတော့ဆိုတော့အဲ့ဒီချက်ကလည်းတွဲမီနီကိုကြော်ပြီးကျွန်တော်တွဲကိုစဉ်းစားတဲ့အချက်တစ်ချက်လည်းဖြစ်သွားတာအမှန်ပဲအဲ့တော့တန်ရုံးစင်မကုန်တဲ့မီနီကိုဒီနေရာမှာတန်ရုံးစင်ဖြတ်မယ်ဒီတွဲနဲ့ပတ်သက်ပြီးတော့ကျွန်တော်သုံးရတာဘာလို့အဆင်ပ
ဆိုတဲ့အချိန်မှာသူတို့ကတော့ဟာအဲ့ဒါတွေကငါနဲ့အဆင်ပြေနေရပဲဆိုတော့ feedback တွေပြန်ကြတယ်ဆိုတော့ကဒါကျွန်တော်မကြိုက်ပါနဲ့လေတချို့သူတွေအတွက်အဆင်မပြေဘူးလို့ပြောတာတော့မဟုတ်ဘူးတချို့လူတွေနဲ့လည်းအဆင်ပြေကောင်းပြေနိုင်တယ်ဆိုတာလေးကိုသတိထားစေချင်တာအဲ့ပထမဆုံးဘယ်ကစပြောမလဲဆိုရင် keyboard ကပဲစပြောမှာပဲသုံးတယ်လားကျွန်တော်ကဒီဖုန်းနေနဲ့စာရိုက်တဲ့အခါမှာ haptic ကိုအရင်လိုချင်တဲ့သူအဲ့တော့ဒီ iPhone ကြီးရဲ့ original keyboard ကလည်းသုံးတယ်haptic မပေါ့ haptic မပါတော့ကျွန်တော်ကဘာလုပ်လဲဆိုတော့အင်္ဂလိပ်စာကို Gbook ကိုထည့်လိုက်တယ် Google Keyboard ကိုထည့်လိုက်တယ်ပေါ့နော် Google Keyboard ကိုထည့်ပြီးကျွန်တော်ရိုက်တဲ့အခါမှာအင်္ဂလိပ်စာမှာ haptic ရတယ်နောက်မြန်မာစာမှာသူ့ရဲ့ original keyboard ကိုတုံးတယ်အဲ့လိုနေရာမှာဘာပြဿနာရှိလဲဆိုတော့ဒါဖုန်းတော်တော်များများမှာဖြစ်ပါတယ်ဒါဖုန်းတော်တော်များများမှာဖြစ်တယ်ဆိုရင်လည်းဖုန်းတော်တော်များများမှာ third party keyboard ထည့်တုံးပေးထားသည့်တိုင်အောင်ကျွန်တော်တို့တကယ် user name တွေ password တွေစသဖြင့်ပေါ့နော်အဲ့လိုရိုက်ထည့်ရမယ့်ဟာမျိုးတွေမှာဆိုရင်သူ့ရဲ့ original ဒီဖုန်းရဲ့ default keyboard ကိုပဲပေးတုံးလို့ရှိတယ်ဆိုတော့ဒီနေရာမှာ iPhone ကအဲ့လို default keyboard ကို auto pay မတုံးဆိုလို့ကျွန်တော်တို့ခုနကပြောခဲ့လိုမျိုးပဲအင်္ဂလိပ်စာ Gbook ဖြစ်နေတယ်ကျွန်တော် account mobile banking account တခုလည်းဝင်တော့မယ်ဆိုရင်သူမြန်မာစာပဲရိုက်လို့ရအောင်ကျွန်တော်သူ့ original ထားတာမြန်မာစာ keyboard ပဲတက်လာဆိုလို့ကျွန်တော်english keyboard ကိုသူ့ရဲ့ original keyboard ပြန်မတက်လာဘူးเนาะအဲ့တော့ကျွန်တော်ရိုက်ချင်တယ်ဆိုရင်ဒါ original english keyboard ကိုတွားပြီးတော့ပြန်ဖွင့်ပြီးတော့မှရိုက်ပြီးတော့မှပြန်ဖြောက်စသဖြင့်ပေါ့เนาะအဲ့အရာတော်တော်ကြီးကိုကျွန်တော်တို့အလုံးရှုပ်တယ်လို့ခံစားရတယ် maybe ဒီနေရာမှာ haptic ကိုစာရရတဲ့နေရာမျိုးတွေမှာ haptic မလို့ချင်းမကြိုက်ဘူးဆိုတဲ့သူတွေအတွက်ကတော့ဒီပြဿနာမျိုးခံစားမိမှာမဟုတ်ဘူးနောက်တစ်ချက်ကလည်း keyboard ပဲဘာပြဿနာတက်တာလဲဆိုတော့ဟာနဲ့ဆန်းတယ်ကိုကျွန်တော်မှားမှားနေပြီပါတော့ကျွန်တော်ပဲအသားမကျတာလားတော့မသိဘူးဒါပေမဲ့ကျွန်တော်တောက်လျှောက်ဆန်းလာတာတွဲမီနီတွဲပုံမှာသုံးလုံးစလုံးမှာဒီမှားတဲ့ပြဿနာကြုံနေဆိုတော့သူ့ဟာဒီညမအခေရဟာထားထားတဲ့နေရာနဲ့ဆန်းနေရတဲ့နေရာနဲ့အရင်ကတ်လွန်းနေတာကြောင့်လည်းဖြစ်နေမှာပေါ့နော်အဲ့ဒါကျွန်တော်ပုံမဲ့ချိန်မှာပြဿနာမရှိဘူးဥပမာကိုကလူကြီးတယောက်နဲ့ပြောနေချိန်မှာတဟဟနဲ့ပြန်ပြောရတယ်ဆိုတော့ဟိုဘက်ကလူကြီးကလည်းကိုယ့်ကိုအမြင်ကြည့်ရောမှာမဟုတ်ဘူးပေါ့နော်မနဲ့ရှင်းပြရပေါ့နော်အဲ့ပြဿနာကြောင့်အဲ့လိုဖြစ်တယ်ဆိုတော့ဆိုတော့ဒါအသေးပွားလေးပြင်မဲ့ကျွန်တော်တို့ user တွေမှာတိတ်သုံးလို့အဆင်မပြေအချက်လေးကိုကျွန်တော်အဓိကထားပြီးပြောပြလိုက်တာနောက်တစ်ချက်ကတော့ chat ပေါ့နော် chat လို့ပြောလိုက်တဲ့နဲ့ messenger ရဲ့ chat ကိုကျွန်တော်အဓိက mention လုပ်ပြီးပြောလိုက်တယ်ဒါကတော့လူတော်တော်များများနဲ့ကျွန်တော်လည်းတူချင်မှတူနေမယ်အဲကျွန်တော်ကိုယ်တိုင်ကဒီ Android phone သုံးနေတဲ့သူတယောက်နောက်ဒီ Messenger chat ကိုကျွန်တော်သုံးလိုက်ရတဲ့အခါမှာကျွန်တော်တို့က multitasking နဲ့အလုပ်လုပ်ရဖို့အတွက်လို့ခံစားရတဲ့အတွက်ကျွန်တော်က chat ကိုသဘောကျတယ်ထုံးစံတိုင်း iOS မှာကျတော့ဒီ Messenger ကို chat ဟပ်ပြီးမသုံးသေးဘူးဒါ Android 11မှာလည်း chat ကို
ပိတ်လိုက်ပြီးလိုချရပါတော့ဆိုတော့ဒီပြဿနာကဘလို့ဖြစ်လာမလဲမသိဘူးနောက်ပိုင်းကျရင်ကျွန်တော်ချက်ဟက်ကိုတုံးလို့ရချင်မှရတော့မယ်အဲ့ဒါလည်းခုနကကျွန်တော်ပြောခဲ့တဲ့အပေါ်ကနှစ်ခုလိုမျိုးအရင်အရေးကြီးတဲ့ကိစ္စမဟုတ်ဘူးဒါပေမဲ့ကျွန်တော်နဲ့တော့အဆင်မပြေဘူးနောက်ဆုံးသဘောမကျတဲ့အချက်ကိုပြောပါဆိုရင်တော့ကိုင်းရတဲ့ hand feeling ကအရင် comfort မဖြစ်လွန်တာပဲထုံးစံတိုင်းဒီကောင်းရဲ့ wood ကြီးကအရင်ကြီးသွားတဲ့အခါကျတော့ကျွန်တော်ကဒီဖုန်းကိုလက်နဲ့အဲ့လိုကိုင်းထားတဲ့အခါမှာလက်တော်နာတယ်ရေရှိကိုင်းရင်ကိုင်းတယ်လို့ပို့ပြီးတိတာတယ်ဒီတစ်ချက်ကလည်း cover တက်ကင်မှာအဆင်ပြေမှာလားတော့မပြောတတ်ဘူးကျွန်တော်ကိုယ်တိုင်လည်း cover တစ်ခုခုဒီ phone iPhone 12 series မှာတက်ပြီးမကင်ရသေးဘူးဆိုတော့12 Pro Max လည်းနားတယ်12 12လည်းနားတယ်12 mini ကတော့နည်းနည်းသေးလွန်သွားကြီးရတဲ့အတွက်တက်တာသွားလို့ထင်တယ် Okay အဲ့တော့ကျွန်တော်ခုနကပြောခဲ့တဲ့ဟာတွေကမကြိုက်တဲ့အချက်တွေကျွန်တော်ဘာကြီးကြိုက်လဲပထမဆုံး camera camera မှာကျွန်တော်ဘာကိုသဘောကျလဲဆိုတော့ point shoot ကိုသဘောကျတယ် perfect ကသူ့ရဲ့ object perfect တွေပဲတိတ်အဆင်မပြေသေးတာဖြစ်နိုင်မယ်လို့ထင်တယ်ဘာလို့လဲဆိုတော့ကျွန်တော် perfect ရိုက်လိုက်ရတဲ့ပုံတော်များများမှာhdr မတက်မရဲဖြစ်တော့သတိထားမိတယ်ဒါပေမဲ့အဲ့လိုပုံမျိုးပဲအဲ့လောက်အကွာအဝေးကိုပဲရိုးရိုး point ရှုနေရလိုက်တဲ့ခါကျတော့ 4K တွေကမတရားလာတော့တော့သတိထားမိပြီးတော့ကျွန်တော်တို့ကဒီ iPhone 12 series ကအနက်ဖြစ်သွားစေတယ်ဆိုတော့ကကျွန်တော်တို့ဒီ tele camera လည်းမတူဘူးကျွန်တော်တို့ lidar sensor လည်းမတူဘူးဒါပုံဝင်လေးနဲ့ပြောပါတော့နော်အဲ lidar sensor ရဲ့ tele camera ရောလုံးဝတကယ် pro feature စီ pro တွေအတွက်ရည်ရွယ်ထားအဖြစ်တော့ pro သွားကြည့်နေသူတွေကတော့ pro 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 max show မှာဒါကိုကျွန်တော်အခြေတစ်ခုပေးပြီးဆက်မှုရှိတယ်။ဒါပေမဲ့ပုံမှန်ကျွန်တော်ဖုန်းတစ်လုံးနေနဲ့ဒီတိုင်းဓာတ်ပုံတာမန်တော့ရိုက်မယ်ဒီတိုင်းသုံးမယ်ဆိုတဲ့သူတို့ကတော့ဒီကင်မရာနှလုံး main sensor ultra wide နှလုံးစလုံးလုံလောက်တယ်။ ultra wide ကလည်းတော်တော်ကြီးကို improve ဖြစ်လာတယ်။နောက်ဒီကျွန်တော် portrait အနေထားမှာ ultra wide ရေလို့ရအောင်လည်းထုတ်ပေးလိုက်။နောက်တစ်ချက်ကဒီ night mode night mode တွေမှာကအရင်အကောင်ကြီးတော့မဟုတ်ဘူး။ဒါကကျွန်တော်ရဲ့အကောင့်မှာတင်ထားတဲ့ night mode ပုံတွေမှာတည်တာတယ်။ဒါပေမဲ့ดูตลอดเหมี้ยๆเนี่ยในโลกเนี่ยมาจ้ะแล้วโซเชียลมีเดียพอยောက်ตอบไปဆိုလို့ရှင်ဒီ iPhone 12ရဲ့ night mode ကကြီးရတဲ့သူတော့ပို့ပြီးအဆင်ပြေသွားစီရလာတော့မသိဘူးเนาะအဲ့အောက်ကကွန်မန်မှာ iPhone 12ရဲ့ဒီ night mode ကိုပို့ပြီးသဘောကျတဲ့သူတွေများတယ်အထူးသဖြင့်ဒီကောင်းကလည်းတော်တော်လေးလက်ကောင်းပါတယ်တစ်ချက်ပေါ့เนาะအဲ့ night mode မှာအလင်းရောင်နည်းနည်းလေးရလိုက်ပြီဆိုတော့ね iPhone 12ကိုတခြားဖုန်းတွေက night mode မှာရှင်းဖို့တော်တော်လေးခက်သွားတယ်လို့ကျွန်တော်အနေနဲ့ပြောလို့ရတယ်နောက်တစ်ချက်ကvideo ပိုင်းမှာကြာတော့ကျွန်တော်အထင် stabilization လေးကိုပိုကောင်းလာတယ်ဒါပေမဲ့တခြားတော့အများကြီး improvement ဖြစ်တာတော့မတွေ့ရသေးဘူးအဲ့တော့ဒီဖုန်းမှာကျွန်တော်သဘောအကျဆုံးအချက်ကိုပြောပါဆိုရင် camera နောက်တစ်ချက်က display iPhone ကမနေ့တော့ iPhone 11မှာတော့ 720p 3 meter ကနေပြီးတော့ဒီ iPhone 12 series မှာအကုန်လုံးကို 1080p ရဲ့နောက် super retina HDR display ကိုပြောင်းသုံးပေးလိုက်တယ် okay အဲ့လိုတုံးလိုက်တဲ့အတွက်လည်းကျွန်တော်အနေနဲ့အခုချိန်မှာ11ဝယ်တင်သေးလားလားမရဲ့သူတော်တော်များများဘောင်း display ဆိုရဲတစ်ချက်တည်းနဲ့တင်တက်လာရင်တော့12ပဲသွားပါဆိုပြီးတော့ပြန်ပြီး suggestion ပေးဖို့လောက်ထိဖြစ်သွားစီတယ်အဲ့တော့ color accuracy ရဲ့ brightness ကတော့ထုံးစံတိုင်းပေါ့နော် iPhone ဖြစ်နေတော့ဘာမှပြောစရာမရှိဘူးဒါပေမဲ့ Apple ရဲ့ optimization လောက်တော့ကြောင်းလာတော့မသိဘူးပေါ့နော်ကျွန်တော်တာမန် YouTube video တွေဒီကောင်ရဲ့ 1080p resolution ရှိတဲ့ display ပေါ်မှာ 4K ကြည့်လို့ရအောင်လုပ်ပေးထားတယ်ဆိုတော့ကျွန်တော် YouTube ကြည့်မယ်ဆိုရင်ဒီကောင်နဲ့ 4K တက်ပြီးကြည့်လို့ရတယ်အဲ့ကတကယ်ရောလိုလားမလိုလားတော့ကျွန်တော်လည်းမပြောတတ်ဘူးဒါပေမဲ့ 4K ကို 1080p display ပေါ်မှာ 4K ကို YouTube app ကနေကြည့်လို့ရရဆိုတာက Apple iOS optimization ဘယ်လောက်ထိလုပ်နိုင်လဲဆိုတာချက်ပြထားရလို့မြင်တယ်အဲ့တော့ကျွန်တော်ကြိုက်တယ်လည်းမဟုတ်ဘူးမကြိုက်ဘူးလည်းမဟုတ်ဘူးပြောလို့ရတဲ့အချက်ကလေးရှိသေးတယ်အဲ့ဒါတခြားချက်တွေမဟုတ်ဘူး battery ပေါ့နော်အထူးသဖြင့် battery ကဒီကောင်းရဲ့ battery မှာကြိုက်တယ်ဆိုတဲ့အချက်ကရှိတယ်အဲ့ဒါဘာလဲဆိုတော့အားတော်တော်လေးခံတယ် iPhone 12ပေါ့နော်12ကိုကျွန်တော်သုံးတာ on screen time ကို6နိုင်9နိုင်ဝင်းကြည့်တော့တိကျရဲဆိုတော့ကတော်တော်လေးကိုမစိုးဘူး1 day အတွက်ကောင်းကောင်းကြီး enough ဖြစ်တယ်ဒါပေမဲ့မကြိုက်တာကျွန်တော်တို့ဒီ 40 watt charger တွေဒီ 65 watt တွေအတင်းပြောပြောင်းလိုက်တယ်ပြောင်းကန်တယ်လူတယောက်အနေနဲ့အရင်နေ့ကတော့ခံစားရတယ်ကျွန်တော်ဟိုဖုန်းနေဆိုရင်ပြအာသွင်းတက်3ခဏထင်းထင်းစားပြီးအပြန်ပြေသွားဒီဖုန်းကြတော့အဲ့လိုလည်းမဟုတ်ဘူးနော်အနည်းဆုံးတော့တနိုင်ကြော်တော့ဒီပြန်ဆောင်ရတယ်ဆိုတာကြာတနိုင်ခွဲတော့ထီအောင်ကြာပါတယ်ထင်တယ်အဲ့တော့အဲ့ဒီချက်ကလည်းကျွန်တော်သိကြိုက်တာရောမကြိုက်တာရောရောထွင်းနေနောက်ထပ်အဲ့လိုပဲကြိုက်တာရောမကြိုက်တာရောရောထွင်းနေတဲ့တစ်ချက်က speaker ဒီကောင်ကတော့ပြီးတာရော stereo speaker ပဲ loudness band ကလည်းကျွန်တော်ဘယ်ဖုန်းနဲ့မဆို AC တက်တရရှင်းလို့ရတယ်ဒါပေမဲ့တစ်ချက်တစ်ချက်စူးတာပေါ့နော်အတန်စူးစူးသွားတာအဲဒါကလည်းကျွန်တော်နားထောင်ကြည့်ရတော့ peak ဖြစ်သွားတဲ့ level လောက်ထိမရောက်ပြီမဲ့အတန်စူးတာကိုတော့တော်တော်ကြီးကိုအဲစိတ်ထဲသိပ်ပဝင်မကြောက်ဘူးအဲ့တော့ဒီ iPhone 12 review ကတော့ဒီလောက်ပဲပေါ့နော်ဆိုတော့ဒီချိန်မှာကျွန်တော် 12 mini တက်ဆိုင်ရင် 12 ကိုကျွန်တော်ကတော့ပို့ပြီးတော့ default iPhone တစ်လုံးဖြစ်လာပြီလို့ထင်တယ်ဆိုလိုချင်တာကဒီ12 series ရဲ့12နဲ့12 mini မှာဘာဝယ်တင်လဲဆိုတော့ကျွန်တော်အနေနဲ့
တွဲကိုဖူပြီးသဘောကျလာတယ်တွဲမီနီလေးကိုမကြိုက်တာမဟုတ်ချစ်တာချစ်တာပဲဒါပေမဲ့ကိုနဲ့ပို့အဆင်ပြေအောင်ယူရမယ်ဆိုရင်တော့ကျွန်တော်အကုန်လုံး suggestion ပေးချင်တာတွဲကိုပို့ပြီးပဲ suggestion ပေးပြလိမ့်မယ်ဆိုတော့ဒီ iPhone 12 series နဲ့ပတ်သက်ပြီးတော့အဲကျွန်တော်ဒီမှာတွဲ Pro Max တစ်လုံးကြံအောင်မှာပေါ့နော်ဒီတွဲ Pro Max နဲ့ပတ်သက်ပြီးတော့ကျွန်တော် review လာဖို့ရှိတယ်အဲ့ဒါလေးကိုလည်းစောင့်ကြည့်ပေးပါဦးနောက်ဒီ iPhone 12နဲ့ပတ်သက်ပြီးတော့နောက်သိချင်တာမေးချင်တာရှိရင်လည်းကိုမမမေးပေးသွားလို့ရရဲ့လို့ပြောရင်အဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ဗျ